သူကစစ်ဆေးပြီးနောက်ကျွန်တော်ကိုခြေဆုံးကောင်းဆုံးကြည့်လာတယ်မင်းတယောက်ထဲလာရိတ်ခါတွေကိုဘယ်မှာလဲသူ့စကားကြောင့်ကျွန်တော်ကောင်းကုန်းလိုက်ပြီးအကြောက်လွန်လို့တုံရီနေတဲ့လေတံမျိုးဖန်တီးကပြောလိုက်တယ်လမ်းမှာတပြတိုက်ခံရလို့ပါဒါပဲကြံတော့တယ်ထိုလူကမျက်မှောင်ကုတ်သွားတယ်သူကတန်တရားဝင်နေပုံရပေမဲ့ကျွန်တော်ရဲ့ပိန်နေပြီးတနာစရာကောင်းတဲ့ပုံစံကြောင့်နောက်ဆုံးတော့သတိလက်လွတ်ဖြစ်သွားပြီဝင်ခဲ့စည်းကမ်းတွေကိုတော့မှတ်ထားပါလူတစ်မှန်သမျှရိတ်ခါကိုအများပြည်သူအတွက်ပြန်ခွဲဝေဖို့ထက်ဝက်အပ်ရမယ်သူစကားကြောင့်ကျွန်တော်ရင်ထဲမကောင်းဖြစ်သွားတယ်တော်သေးတာကကျွန်တော်ကြိုတင်ပြင်ဆင်လာခဲ့လို့ပဲဒါကြောင့်နာခံတဲ့ပုံစံနဲ့ခေါင်းရင်းပြပြီးရေတပူးနဲ့ခရက်ကာမုတ်အထုပ်ဝက်ကိုကမ်းပေးလိုက်တယ်ထိုလူကယူလိုက်ပြီးသူ့မျက်လုံးထဲမှာအထင်သေးတဲ့အရေးအယောင်တွေဖြစ်ပြေးသွားပေမဲ့လက်ဝဲရမ်းပြပြီးဝင်ခွင့်ပေးခဲ့တယ်အဆောက်အုံဝင်းထဲရောက်သွားတော့မှပဲကျွန်တော်အသက်ဝဝရှူနိုင်တော့တယ်အခြေအနေကတင်းမာနေစေဖြစ်ပေမဲ့အနည်းဆုံးတော့စနစ်တကျရှိနေတယ်လူအချို့ကပြင်းလဲနေကြပြီးအချို့ကခန်းစစ်တွေကိုအားဖြစ်နေကြတယ်ရက်ွက်ဓမာယုံထဲမှာအမျိုးသမီးတွေနဲ့ကလေးတွေစုဝေးနေတာကိုလည်းတွေ့ရတယ်ဒါဟာကမ္ဘာပြက်ကကြီးတွေကကျွန်းငယ်လေးတကျိုးလိုပဲအပြင်ကသွေးချောင်းစီးတက်ဖြတ်မှုတွေနဲ့ခေတ္တခဏအဆက်အသွယ်ပြတ်တောက်နေတဲ့နေရာတစ်ခုပေါ့စရင်သွင်းတဲ့နေရာကအသက်ကြီးအမျိုးသမီးတယောက်ရဲ့အဆိုအရအခုဒီနေရာကိုဘောက်ကိုလို့ခေါ်တဲ့လူတယောက်ကအုပ်ချုပ်နေတာဖြစ်တယ်သူကအရင်ကဒီနေရာကအိမ်ယာမန်နေဂျာဖြစ်ခဲ့ဘူးလေလို့ဆိုတဲ့ကမ္ဘာပြက်ကဆိုင်ပြီးနောက်သူဟာမြေကြီးတက်ဆွမ်းအားလို့ထားလာပြီးလူတိုင်းကိုကာကွယ်ဖို့အတွက်ကင်းလက်အဖွဲ့ကိုဖွဲ့စည်းခဲ့တာဖြစ်တယ်နေထိုင်သူအားလုံးဟာမိမိတို့ရဲ့ပံ့ပိုးကူညီမှုအမှတ်ပေါ်မူတည်ပြီးနေ့စဉ်ရိတ်ခါတွေကိုရရှိကြတဲ့အမှတ်တွေပိုရဖို့ဆိုရင်ကင်းလက်အဖွဲ့ဒါမှမဟုတ်ထောက်ပံ့ရေးအဖွဲ့တွေမှာပါဝင်ရတယ်ကျွန်တော်ကတော့ကျမ်းမာရေးမကောင်းဘူးလို့အကြောင်းပြပြီးဘယ်အဖွဲ့မှမပါဝင်ခဲ့ဘူးလောလောဆယ်ကျွန်တော်ရဲ့ပထမဦးစားပေးကမိဘတွေကိုရှာဖို့ပဲစိုးရိမ်စိတ်အပြည့်နဲ့အိမ်တကားဝစီပြေးသွားခဲ့ပေမဲ့တွေးလိုက်ရတာကလုံခြုံရေးတကားကိုအတင်းရိုက်ဖြတ်ထားပြီးအထက်မှာလည်းငွေနောက်ရှာဖွေခံထားရတာပဲဒါကိုမြင်လိုက်ရတော့ကျွန်တော်ရင်ထဲဘုံဘုံလဲသွားတယ်လို့ခံစားလိုက်ရတယ်ကျွန်တော်အထက်ကိုအပြေးလွှားဝင်ပြီးအမေနဲ့အဖေကိုအသေးတန်အောက်ခေါ်မိပေမဲ့တင်မင်းတမျှတိတ်ဆိတ်မှုကသာပြန်လဲဖြစ်ကြခဲ့တယ်အဲခန်းစားပွဲပေါ်မှာဖုံဖုံလွှာပါလေးတင်နေတာကိုကြည့်ရင်သူတို့မရှိတော့တာရက်တော်ကြပြီဆိုတာသိတာစေတဲ့ကျမ်းပြင်ပေါ်မှာရုံရင်းဆန်ခတ်ဖြစ်ထားတဲ့လက္ခဏာတွေရှိနေပေမဲ့တွေးကွက်တော့မတွေ့ရဘူးဒါဟာအနေငယ်တော့စိတ်သက်သာရစေတဲ့အချက်ပေါ့ကျွန်တော်ကျမ်းပြင်ပေါ်ခြေပြက်လက်ပြထိုင်ချလိုက်မိပြီးတခါမှမကြုံဘူးတဲ့စိတ်ရှုပ်ထွေးမှုနဲ့ကြောက်ရွံ့မှုတွေကကျွန်တော်ကိုလွှမ်းမိုးသွားခဲ့တယ်ဘယ်ကနေဆက်ရှာရမှန်းကိုမသိတော့ဘူးအဲ့ဒီလိုမေးမှန်ပြီးထိုင်နေတော့အပြင်ကနေတတိလက်လွတ်လျှောက်လာတဲ့ခြေတန်းတွေကြားလိုက်ရတယ်ပြီးတော့နှာခေါင်းသွေးထွက်တန်ယူနဲ့လောင်ပြောင်တန်တစ်ခုထွက်ပေါ်လာတယ်ဟောကြည့်ဆက်ငါတို့တယောက်လွတ်သွားပုံပဲကျွန်တော်ခေါင်းကိုဆက်ခနဲမောကြည့်လိုက်တော့တကားဝကိုပိတ်ရထားတဲ့လူနှစ်ယောက်ကိုတွေ့လိုက်ရတယ်ရှေ့ကလူကကလုံးနဲ့ဖြစ်ပြီးကျွန်တော်ကိုမတမာတဲ့စိတ်နဲ့စူးစိုက်ကြည့်နေတယ်သူ့ကိုကျွန်တော်မှတ်မိတယ်သူကဘောင်းအကိုရဲ့လက်အောက်ခံလူမိုက်တယောက်ဖြစ်တဲ့ကင်းမီကောက်ပဲကင်းမီကောက်ကသူ့နှာခမ်းကိုရှာနဲ့တက်ရင်ကျွန်တော်ကိုတာတက်စင်ပေါ်ကအသားလုံးလားတက်မှတ်တဲ့အကြည့်တွေနဲ့ကြည့်လာတယ်မင်းတို့အိမ်တော်ဦးစီးကဘောင်းအကိုကြီးကိုအကျွေးတင်ထားတာပတ်မိုးကူညီမှုအမှတ်တွေတော်တော်များများပေါ့ပြီးခဲ့တဲ့ရက်ပိုင်းကပဲသူတို့ကိုမောင်းထုတ်လိုက်ပြီးအခုဒီနေရာကငါတို့နေရာဖြစ်သွားပြီကျွန်တော်မျက်လုံးတွေကျဉ်းပြောင်းသွားတယ်ကျွန်တော်မိဘတွေကိုခင်ဗျားတို့ဘာလုပ်လိုက်လဲဟမ်မောင်းထုတ်လိုက်ရုံတင်ပါကဘာပြက်ကတ်ထဲမှာအတုံးမကျတဲ့သူတွေဖြစ်လာရင်ဒီလိုပဲဖြစ်တတ်တာပဲလေဒါပေမဲ့မင်းကတော့အတုံးဝင်မဲ့ပုံပဲမင်းဒီမှာပဲနေပြီးငါတို့အတွက်အောက်ခြေသိမ်းအလုပ်တွေလုပ်ပေးမယ်ကိစ္စတချို့ကိုရှင်းပေးမယ်ဆိုရင်တော့မင်းကိုဒီမှာကတ်တွယ်ပြီးအသက်ဆက်ခွင့်ပေးဖို့ငါတို့စဉ်းစားပေးနိုင်ပါတယ်ဒီနေရာကိုလုံခြုံပေးကင်းတဲ့နားကိုရတစ်ခုလို့ထင်မှတ်ခဲ့မိတဲ့ကျွန်တော်ဟာတကယ်ကိုရိုးလိုက်တာအဆုံးသတ်မှာတော့ဒီနေရာဟာလည်းအင်အားကြီးတဲ့သူကအနိုင်ကျစ်စတန်ဆိုတဲ့တော်ရန်တိရစ္ဆာန်တွေရဲ့နေရာမှာတိုင်းပါပဲလား